tu punya lo cakap macam ni, ni le lolo zaman no, oh kui Julia series tu le, tapi ni korang ye ni lah, tapi ni lolo ni apa bibi bono, jangan mahu ni le ay oh payah kui bono, gospel song, kui aro aro setelah apa ni oh ambil coba me, oh bi ni le kiri le tuan ni awal le, pertama series aro ay doang lu tu, ni ne satu do oh belum jawab le. ยาวเดนเนี่ยช่วงเนี่ยเรียนไม่ยาวเดนเนี่ยชีพอ่ะเนาะแต่ไม่เลยคือว่าออนไลน์คลิปที่จะด้วยเงี้ยลิฟิสบุ๊กมาเลยแต่ช่วงแต่เช่นนี้เต้นเนี่ยแต่ช่วงประเดี๋ยวเลยเต้นบีเนี่ยประเดี๋ยวเรียนเนี่ยเปลี่ยนยาเรคคอมเมนต์ต่อเลยวันต่อไปเลยอินสตรูเมนต์เงี้ยลิเมียร์กีตาร์บอเนาะแต่ไม่กีตาร์ส่วนไม่เลยเงี้ยลิที่ใช้โอ้เนี่ยชอบดีบ่เลยโหจุดนั้นดูเป็นยาโรด่าเงี้ยลิตัวบ่เนาะเงี้ยลิตัวอันนู้นเป็น
ye feeling wo ko ye khan sa cha ko phaw pya ya de ani a tha bo no phaw pya de anu pinya wo lo myo khan yu de pi ye di lo myo khan sa ya daw wo be lo myo predict de twa lo myo cha pya ya daw wo a a da ngel le ru twa da ho lo byaw mle da ngel le ru wo chin nat ni a lo myo lo ni ya ye hoh simo wa ngel ngel le ka de ya tat do ne ne ta kha le cha ye ho stage fright ka ro ho เนเน่ไม่ใช่อยู่ป่ะเนาะไม่ใช่แล้วก็เปล่าเลยได้แต่ว่าแม้แล้วตะชู่မျိုးဟိုအဆိုတော့အကြီးဥလေးပြူနဲ့တွဲဆိုရတဲ့အချိန်တို့ကြာရင်တော့အဲဘယ်လိုလဲမသိဘူးစိတ်ကဘယ်လိုကြောက်ကြောက်ချုပ်တော့မှမသိရောဟုတ်အဲ့ဒါဆိုရင်တော့အငယ်လေးအမြန်ပြောဘိုင်းမျိုးကြီးရဲ့ဥမျိုးကြီးအကြိုက်ဆုံးပါပဲဟုတ်နိုင်ငံเจ้าမှလည်းအဲ့လိုတိတ်ကြရင်ကိုယ်နိုင်ငံကဆိုဟိုဥမျိုးကြီးပဲဟုတ်ဟုတ်အပပနဲ့အမနိုင်ပြောရင်သူနဲ့မတွေ့ဖြစ်ဘူးအခုဆိုမတွေ့ရ3ရက်လောက်ရှိပြီအဲဒါပေမဲ့အဲ तू ကတော့အမြဲတမ်းပြောတာတော့လိုမျိုးကီတော့အမြဲချင်းပေါ့နော်အာသူလိုချင်တဲ့အချိန်ကြီးမရောက်သေးဘူးပေါ့အဲ့ဒါကိုလည်းလက်ခံပါတယ်ဘာလို့ဆိုတော့ဟိုငယ်လေးလဲဒီနောက်ပိုင်းဆိုရင်ဟိုလိုခီးထွက်ရတဲ့ကပုံများလာတော့ဟိုဂီတာချင်းနိုင်လည်းပုံမှနေသွားတယ်ပေါ့နော်အာကိုယ့်ကိုတာဝန်မကြီးတဲ့ပုံစံဖြစ်တာလေအဲ့လိုမျိုးဖြစ်တဲ့အတော့ပပတို့ကတော့အမြဲတတိပေးပါတယ်ဟုတ်ငယ်လေးကိုလူတိလာတော့အဲ့အစားပေါ့နော်ဟိုပပတမီနဲ့ဆိုရင်မှတိလာပါပေါ့နော်အဲ့လိုမျိုးကြတော့တခါကျရင်အားငယ်အဲ့လိုမျိုးအချစ်ဆုံးမတမီအဲ့လိုမျိုးပြောရတဲ့သူတွေလည်းရှိတယ်မပြောဘူးမဟုတ်ပြောဒါပေမဲ့တခါကျတော့အားငယ်တယ်အဲဒါပေမဲ့ထာဝရချစ်သူအဲတရှင်ထွက်လာပြီးမှငငယ်လေးဆိုတာကိုဟိုလိုမျိုးကျွန်တော်ကတမီးအဲ့လိုမျိုးတချို့တခါလေးကြာရင်အဲ့လိုတချို့ကြာမသိဘူးအငငယ်လေးဆိုတာပဲသိရပါတော့ဟိုပပရဲ့တမီးဦးငယ်လေးဦးငယ်တမီးနဲ့ပဲမားနေတာကိုကျွန်တော်ကတမီးမဟုတ်ဦးငယ်တမီးနဲ့ပဲမားနေရဆိုတော့အထော်ရချစ်သူထွက်လာပြီးတဲ့မှာငငယ်လေးဆိုတာကိုသိရတဲ့ငယ်လေးအဲ့ဒါဝမ်းသာပါတယ်ဟုတ်ဟုတ်အခုကတော့ EDM တွေအများကြီးပါအဲ့လိုမျိုးလူတွေပိတ်သက်တွေလက်ခံလာတယ်เนาะအဲ့ဒါကောင်းတယ်ငယ်လေးလည်းโอ้น้ําไม่ท่องหมดน้ําท่องมาเลยโหมิวสิกอารมณ์ก็เลยไงนี่คันซ้าบาเลยรู้อยู่ตัวช่วยสวยอ่ะแอ่ออจ้ะฮะนี่แรปดิชินี่แหละน้ําท่องเลยหรอล่ะไม่รู้ตาเนี่ยโหน้ําท่องเลยตัวช่วยโหแรปกูเจมี่เนี่ยอควยส่วนเองป้อแรปเนี่ยยังสาตาเนี่ยยังก้าวเนี่ยเลยเนาะไอ้เหลือไงนี่ก็ตะชินเลยยีด้วยโหสาตาเนี่ยเลยอายไลน้ําท่องได้โหตะชินโหเจเนอรัลเลยไม่ย้วยบ่าวไงนี่อารมณ์น้ําท่องมาเลยอะไรอเมียအခုလိုမျိုးတိုးတက်လာတာဟို music နဲ့တိုးတက်လာတာကြီးတွေ့ရတော့အရင်ဝမ်းသာပါတယ်ဒါမှမဟုတ်ငယ်လေးကြတော့လေ rock ကြိုက်တယ် pop ကြိုက်တယ်ဆိုတော့အမှပဲဟိုကို့အတန်နဲ့လိုက်တဲ့ဟာတွေပဲယူချင်ပါပါဟုတ်ဟုတ်ကဲ့ပြည်သူတွေငယ်လေးတောင်းပါပါတယ်လို့ဘာဖြစ်လို့လဲဆိုတော့အခုငယ်လေး January 1ရက်နေ့မှာ January 1ရက်နေ့မှာအခွေမဟုတ်အစင်ကဆောင်းလေးထုတ်လိုက်တယ်ပေါ့နော်အဲ့ဂျားထဲမှာအခုချိန်ထိငယ်လေးအများကြီးအဆက်အသွယ်ပြတ်နေပါတယ်ဒါပေမဲ့ငယ်လေးလည်းလုံနေပါတယ်ဟိုတချင်းတွေအများကြီးအစ်စ်တွေအများကြီးဖန်သီးနေရဲ့တချင်းတွေအများကြီးရေးနေပါတယ်လို့မကြခင်ဟိုငယ်လေးထုတ်ပြတော့မှာပါလို့ဆောင်းဆိုင်ပေးရတဲ့အတွက်လည်းကျေးဇူးတင်လို့ငယ်လေးအခုချိန်ထိအားပေးရတဲ့အတွက်လည်းအများကြီးကျေးဇူးတင်လို့ငယ်လေးပြောချင်ပါတယ်ဟုတ်